Πιάνε ποιες δουλειά μαζί. Αχου σαν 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 ναι. Να σιάω τα λέει, γιώσι γιώσι είναι άλλο λίπ πιένε τα. Τα τσά τσινό μα πάει όγα άμα τρουί τρούπε σίγου. Τουί τρού σίγου να λόγω μα άμ σίγου. Πιέτε γιώγα γα. Τινό που αγίβια τσού κούνε κούνε. Σιάω όγα πιο ρε τόκτρα τσιό γα. Πανκάω λε πιλή αδί δε. Τινό σκίν γα αγίβια γα. Through very sensitive skin, say on English, you're a allergic to draw my man and material allergic. You know, you're a limadine, yare, yimadla, conaga, pong, seguna, dasina, joe, poha, chin, ha, ye, daughter of Miamia, general allergic pin. Now, so go on, you are. ยักขัดตาราซะพี่แล้วปลัสติยัดตองเนี่ยไข่เนี่ยจนยาเลยไอ้ลีเออเสียงบลูล้วนมาแล้วล่ะสุข้างหน้าฉิดดูข้างหน้านาตายัดตองเนี่ยคักคั้นปอเปียเลยเออล่ะสุข้างหน้าไม่ยาတော့บ่จนนําแต่ไปแล้วอธิมคันชูประกันอเยียยาโยกอ่ะไอ้ยาอะไรတော့เปี่ยวตัวไปซีดิเนี่ยบาจังแล้วสุรดิแล้วบัวฉิบัวนี่มาอเยกูนี่กวาพี่แล้วมวยหลูเพชรอเยกูกวาไล่ อตนุรีปอลาไรเยวงกวาไรสรเอ้ามายั่วๆๆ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 
ြောသွားတာဘာကြောင့်ငါကထိုင်ဟောရမှာလဲဆိုတော့အဲ့ဒီစိတ်ကလေးဝင်သွားလို့ကျွန်တော်မတ်တက်ရပြီးပြောတာခလဲဆိုကျွန်တော်ထိုင်ဟောပြီအနာကိုလည်းကောင်းပါတယ်ထိုင်ရတာနောက်ထိပ်နောက်ကအတန်လေးအဆင်ပြေလားမသိဘူးကျွန်တော်တာဟိုစက်ကင်နဲ့ညီလေးတော့ကတ်တာအဆင်ပြေလားပြောခွာရမလားမကြ ਾਇ အောင်ကတ်ပြောရမယ်ဟိုမပြောလीကွယ်မသိဘူးလीကျွန်တော်ဟမ်ပိတ်မတင်နဲ့ရှော့ရှော့အဲ့လိုမရှော့ကြလို့ခုထိငင်းငိုင်းမရသေးတာနော်ကိုကျူးရပြီပြောမယ်တော့ဆိုတော်ပြီလားအကွာဝေးရရလာမှတ်ထားမယ်တောင်းရွေးလို့မရအောင်ဓမ္မယုံနဲ့เนาะဒါဓမ္မယုံကြီးเนาะဆိုင်းဆရာဒါရိုက်တာမောင်နာရေးတဲ့ဟောပြောဝဲအတွေ့အကြုံထဲမှာသုံးသွားပါပြီသူကအဲ့လိုဓမ္မယုံကြီးတခုထဲမှာဟောရတဲ့ပွဲတော်ဝဲအကြောင်းသွားသတိရတယ်ကျွန်တော်ကိုယ်တိုင်ကြုံလာမဟုတ်ဘူးမောင်နာကြုံလာအခုလို့အညာမျိုးလေးတစ်မျိုးပဲရွာကြီးတရွာပဲမဝနရယ်ဆရာမင်းကျော်ရယ်ဆရာမောင်နေဝင်းရယ်အဲ့ဒီမြို့တမျိုးကနေမြို့တမျိုးအခုနောက်မှာကားပြက်ကားကလည်းဘလောက်ပြက်သွားဆိုတော့သူတို့စီးလာတဲ့ခြေကားကကော်မတီကငှားပေးလိုက်တဲ့ခြေကားကဓာတ်စီပြက်ပြီးတော့ဘိန်းပေါက်ပြီးတော့တန်ကီကွဲသွားဓာတ်ရယ်ပြက်စရာမရှိတော့အဲ့တော့ဘာလို့မှမသိဘူးဘေးကမကြီးဝင်ရိတ်ကုလိုဝယုံမီကြီးကလေးမှာစာရေးချက်သုံးအောင်ငုတ်တုတ်ကလေးထိုင်နေခဲ့မွန်လွယ်ပိုင်းလေးအဲ့ဒီချိန်မှာလှဲတစီဖြတ်သွားရင်လည်းရက်လိုက်တယ်လှဲဘောကဆင်းလာတာကဆရာတော်တပါးအသက်60လောက်ရှိဟဲ့မင်းတို့ဘာဖြစ်နေကြတာကားပြက်လို့ပါဗျာကားပြက်အောင်ဘယ်ကနေပယ်သွားမှာလဲကွာဟိုမျိုးကနေဟိုမျိုးပါဗျာဘာကိစ္စလဲကွာစာပေဟောပြောပဲပါခရဟင်မင်းတို့ကစာပေဟောပြောဆိုတော့ဗာဆိုင်းဆရာကြီးလားဟုတ်ပါတယ်ခရဟာမင်းတို့ကဘယ်တော့ကောင်းမလဲကောင်းမှုလမ်းစာမမြင်ပါဘူးခရဥနေတယ်ဟိဥနေတယ်ပြိမတင်နဲ့မူပြစင်တော့ကွယ်နှင်း90ရှိပါပြီဥလာခဲ့တာနော်ဆရာနာရှင်လက်အောင်ပါအဲ့ဆိုတို့ဒီညငါကြောင်းလိုက်ခဲ့ငါရွာလိုက်ခဲ့
你里头你妈才表妹，么五老妈才表妹，亚维啦，亚维喏，亚维喏，俺要来开，俺叫我来开，俺叫嘛来好门路，一铺带我杀我，俺可能当有嘞，门路干嘞辨别我，俺没有手表没，没有你我小靠开没，本来嘞他讲了不皮啊。就来多呀！年底上要找苦路，他妈用几天买的？地铁要路就那得力啊，路都上买的。下路啊，都交不完的票。看你五星五 ，Los Pica 这边在切开，不要多啊！麦克风呢，都过来开的二嘞。哎，原来哈的俺表里的南昌，第二俺交嘛，他妈用的嘛，好表微信。这要么讲哪个？咋呗？莉莉莎莎配的，下头说说叫着来哟，来家，爸妈那么的，好表我说了，对下我听你了，哎，原来啥几代那么辛苦，啥那么怕苦，啥一些那么面部部，啥不好表我说了，爸妈没在乎，但就怀疑外的呀，要给这边给你准备来家了，另外那么个表皮外的太来了，巴的了，妈妈那个人叫啊，啥一些都爱蛮听的。后裔啊，要讲些了，对了，不了，对，哎你妈，啥些都要，俺们那么着开变拉了，俺咱来我搞定了了嘛，让我来啥些伊，啥叫北疆的表里面不都在恁都压不住，就那个哈哩，里里三三难吵，伊拉莫拉闹拉表拉没肉嘞，压拉着没够嘞，咋呗？对了，我眼龙山下来，山下变了，头把地拍得那么薄，毛毛呢？过生日要抢了吧？是怎么样？张书记那眼睛下来，见到毛毛那吧，没有。见到皮个有钱大大乌大肉吧，没有。阿妹啊，找牵牛的，张书记阿姨，哎呦，大大乌大肉呢？张书记阿妈呢？叫我把这看见，叫哪里有没有把这看见？毛那个，不一定呢。印尼母的羊输了，奶奶的跑不了表了。大肉输了，阿姨问了都卡不拉包呀。哎，说大料没了，我他妈弄个阿姨，他们别把嘞。啊，这些人路这边也做阿姨，哎，你讲东南干的最多吧嘞？没有，不一定个。下路马车的，伊拉莫拉没路的路马车来的。这出面上记着，人家表弄表情是吧？咱们面差一点。就你要讲啊，有我那啊，先来就是这边来的我那，知道吧？知道没？快几百了，我那所以说牛嘞，俺那来没有。但你要讲啊，有我那都看，先来就是这边来的都看。但你要讲没了，都没了钱嘛？知道赔了没？这不来放债出边的呀吧嘞？没有，我那安矮了。再一下，人家里的小表，不然那人家不要，不然那个都多嘛没收着。八路还没走，没那个林的下路是哪几？下路地，再下老，下路变出来，没看到我们变的，不是在股票的，恁都多开吧啦，好开面一直也表的了，哎，恁说一样的哩，都啊表了，恁都没遇到，我们不老安那不讲嘞，他说开大牌恁都的，表一恁都啊，加了俺表了，加不了表，那再下好。出来表明，哎呦，毛那，今儿路兵马、士兵马都在一大一路西边来看呀，哇，是一家，一看他那里，爸妈地下了么？哎呦，都在士兵出来了，欧老朋友往路的士兵包看呀，哇，一大出来了，那路那都在往路的士兵包看呀，哇，爸妈就路面了，这些表一啊，工一表怎么样？工一。毛那把菜路还没对了，下路南京，老黑啥一些看那朋友，下路变出来，这可罢了，你路啊，我以前表扬某个人，你路啊一年的，表扬一年的国家了不？知道了，俺那毕业一年嘛，我当了，啥一些表扬他妈以前白人，啊，那他妈俺真该他们，俺真妙表扬，俺那说一。变成了一样，
ကဲလုတ်ကြည့်အောင်ဆိုင်းစရာတခေါက်တော့ပြောစမ်းဟဲ့ကျတော့ဘေးကချိန်ခိုင်းတာဒရိုင်းဘောကကလာကြီးချော်ကြတော့ငါကြီးကျော်ကတစ်ခွက်ပေါ်ဗျာဆရာတော်ကမြှောက်ပြတယ်ဝါဟာဟာကြီးတယ်ပြန်ချလိုက်တယ်အကြီးရပ်သွားတယ်ဖြည်းဖြည်းလို့ပါဇက်ထဲဝင်သွားမမေအဘာထရှူစည်းကြော်ညာဖြစ်သွားမလို့မော်ရဆက်ပြောတယ်အထုံကြီးဘောကတုံကြီးချော်ကြတော့ငရုပ်ကြီးကျော်ကတစ်ခွက်ပေါ်ခင်ဗျာဆရာတော်ကမြှောက်ပြတယ်ရည်ရဟိတ်ဝါပြန်ချရရဆရာတော်ကမြန်လို့အကြည့်တော့တချို့မှာရည်ရဲ့တန်းလန်းကြီးနဲ့ဗဇက်ကြီးကဖြဲရဲ့ကြိုင်ခဲ့အတန်းတော့တိတ်သွားပြီအဲ့လိုနဲ့ဟန်ကြမောင်နရည်စရာပြောလိုက်ဆရာတော်ကမြှောက်ပြလိုက်ရည်လိုက်ပြန်ချလိုက်အရည်ရလိုက်ဟာသာလေးပြောလိုက်မြှောက်ပြလိုက်ပြန်ချလိုက်အရည်ရလိုက်ကြတော့မောင်နအားငယ်လာဘောဆိုပရိသတ်ကသူ့မကြည့်ဘူးဆရာတော်ပဲကြည့်နေလားဘယ်ချိန်မြှောက်မလဲဘယ်ချိန်ချမလဲစဉ်းစားကြည့်ပါဗျာဆိုင်းစရာသူ့ကိုမကြည့်ပဲနဲ့ဟိုဘက်ကြည့်နေတဲ့ပြိဿမောင်နာကဲကျွန်တော်တို့ယတ္တမှာကျွန်တော်တို့ဟတ္တရှိသလိုကရုဏာရတ္တသင်္ကာရရတ္တစသည်စသည်အပြင်ယတ္တ၉ပါးရှိပါတယ်ဆရာတော်ရည်စရာမဟုတ်တော့မမြောက်ဘူးအဲ့တော့ကျွန်တော်ဇာတ်ကမ်းလေးတစ်ခုပြောကြည့်မိတ်ဆွေများခန်းစားကြည့်သူကလည်းရုပ်ရှင်ဓာတ်ရိုက်တာလည်းရုပ်ရှင်ဓာတ်ရိုက်တာဆိုတော့ဖွဲ့ဝဲနှုတ်နဲ့ပြောတာပေါ့ချစ်သူနှစ်ယောက်ပေါ့ဗျာ။ဘာညာပြောရင်းနဲ့သိချစ်ကြတယ်နှစ်ယောက်။ဒါပေမဲ့ကောင်မလေးကသွေးကင်ဆာယောဂါရှိ။ကောင်လေးကသူ့ကိုပွေထားတယ်နောက်ဆုံးချိန်။သိနေပြီ။ကောင်မလေးကပြောတယ်မောင်လက်တာနေလာရင်လက်တာနေပါတဲ့အချစ်ရဲ့စကားသိမပြောနဲ့ကွယ်။မောင်ပိုင်းနယ်လေးတွေရောသိနေလာရင်ပန်းလာလေလက်တင်းနေပါတယ်ချစ်ရဲ့ဟာဒီကန်ဒီလူမပြောရတာမြန်မာဗီဒီယိုကားကြတာပဲစကားတွေအများကြီးဒီကန်ဒီကြမှာပြောနေတာမောင်မြောက်ပြန်လေလေတသုံးသုံးနှင်းနေလိုက်ရင်အေးမြောက်ပြန်လေလေအဲ့လိုတက်ခတ်နေပါတယ်ချစ်ရဲ့စကားသိမပြောနဲ့ကွယ်ဟာဆရာတော်လည်းငိုင်းပြီးတော့ငားထောင်အဲ့လိုပြောရင်းနဲ့ကောင်မလေးကမောင်ရဲ့နောင်တမလွန်ဘွားမှာအခုလိုလတ်တာတဲ့ညအခုလိုပန်းလာတင်းနေညအခုလိုမြောက်ပြန်လေလေနှင်းနေညမျိုးမှာအချင်းနဲ့မောင်နဲ့မောင်နဲ့ချင်းနဲ့ဟောဒီမြခင်ပြင်လေးဟောဒီပန်းဝင်ဒီမှာပြန်လဲဆုံတွေ့ကြဖို့အတွက်အချစ်ဆူတောင်းဘဝစကလေးအကျိုးသွားဟာငင်းတယ်ဆရာတော်ကလည်းသူကချထားတာကြာပြီဆိုတော့ဂျိုင်းညာချွေးစီရတာအဲ့ဒါတုတ်ချင်တယ်လေသူကလည်းမြောက်ပြီးတုတ်တော့ပြိတ္တာအိမ်မှာဝါဆိုကောက်ရှင်ရှိဆုံးကောင်ဆရာတော်ကိုဖားပြီးပြောလိုက်သေးတယ်။ဟာအဲ့ဒီမင်းကြီးသေးတဲ့ခါအရန်ရည်ရတာလေက။ပြီးတော့မှဗာလေးနဲ့ချုပ်ကြတယ်ဆိုတော့ဒီဖြစ်ရကလေးဟာတာမန်အဖြစ်ကြည့်မယ်ဆိုရင်ရည်စရာပေါ့။တို့တော်လည်းတခြားပြန်ကြည့်တော့အဲ့ဒီရည်စရာရဲ့နောက်မှာကြည်ကွဲစရာလေးပါတယ်။ဗာလဲဆိုတော့သူတို့ကြောက်ရတဲ့ဆရာတော်မြောက်ပြမှာရည်ရဲတယ်။အောက်ချလိုက်ရင်ရည်ရတယ်။ဗာမှန်းကိုမသိဘူးကိုယ်တိုင်းကိုယ်တိုင်းမခံစားကိုယ်တိုင်းမဆုံးပြကိုယ်တိုင်းမတွေးတွန်းနိုင်ပဲနဲ့အကြီးအမှုလုပ်တဲ့သူကအချက်ပြတော့မှရင်ရဲ့ဘဝအကြီးမှုကအချက်ပြတော့မှအည်ရက်တဲ့ဘဝလွန်စရာမှမသိဆွေးစရာမှမသိဒီလိုမြှောက်ရင်ရည်ရမယ်ဆိုရင်အဲ့လိုလိုက်ရည်ရတဲ့ဘဝဩဘယ်လောက်များဆိုးပါသလဲနှိမ့်ကြပါသလဲအဲ့ဒါကဘာကြောင့်လဲဆိုတော့နံပါတ်1စာမတက်လို့စာမဖတ်လို့နံပါတ်2အဲ့ဒီအကြီးကဲကိုကြောက်နေလို့ကြောက်လို့အကျောက်တရားဆိုတဲ့ကိစ္စပေါ်လာတယ်။သီခံစိတ်ချတယ်။သီခံရင်တရားတို့တပီလုံးမှရှိတယ်။ခန္တီစမနိုင်၍သီခံရင်ဒီ၎င်းဆိုတာမဖြစ်နေပြီနော်။အခုတော့သီမခံတော့ဘူးနော်အမှန်တရားတော့ရဲဝော်နော်။အမလေး။ကြည်လင်းဘာဖြစ်တယ်ညာဖြစ်တယ်လုံးဝသီမခံဘူး။ဥက္ကုဏီကိုလေစိတ်မှနောက်ကနေနောက်စီတိတ်ပြီးတော့တရက်နဲ့ပြစ်သွား။ဟာလေစိတ်ကလုံညုံကြီးရဲသည်ဘာလို့မှမသိဖြစ်နေအချိန်မှာတက္ကစီသမားတွေကဝိုင်းလိုက်ကိုနေဝင်းကအုတ်ခဲနဲ့ထုဝိုင်းဖန်ထိတော့မှလေစိတ်ရဲကကုတ်ဆွဲလာတာဖန်လာကတက္ကစီသမားတွေအဲကြောင့်ကျွန်တော်ကပြောင်းပြန်လုပ်ပဲရဲတွေကိုကျွန်တော်ကပြောရတယ်ပြည်သူရဲကိုကျွန်တော်တို့ဘာကူညီပေးရမလဲအုတ်ခဲလို့သလားဒီဘက်ပိုင်းကပြည်သူရဲတွေပြောတာမဟုတ်လေစိတ်ကရဲတွေပြောတာရန်ကုန်ကိုနေဝင်းကြီးလား
တနတ်နဲ့တနတ်နဲ့လို့ပြောရဲစမ်းနဲ့မရရအောင်အုတ်ခဲနဲ့လိုက်ထူတာတော့အမလေးသူလည်းပြေးသွားချာကိုနေဝင်းအကြီးကနာမည်လည်းလာတူနေသေးဗျာကွာပါနော်ဒါပေမဲ့ဟိုပုဂ္ဂိုလ်ကြီးကြတော့ဒါကျွန်တော်ပုဂ္ဂိုလ်ကြီးအာဃာတမရှိပါဘူးကြည်စမ်းဘုံပြီးနေလာတောက်ပါပြီးတော့တရှိန်ရှိန်ဟာတိုက်ပြီးအတွက်နိုင်ငံညာထွက်ထွက်ပြီးတော့သူခမမြင်းလောင်းအောင်ရှာလာမြင်းလောင်းလာနဲတဲ့ပစ္စည်းတွေမှုပိုင်ဆိုင်တာမိမလည်း3 5ယောက်ယူကွဲလုံးငြိမ်ကြတော့အဲ့ဒီအာနာရှင်ကြီးဟာလူရှိအောင်နဲ့လူမသိသူမသိတုတ်တံမှာသွားပြီးတော့မိရှုပြီးတော့ကြိုရတဲ့ဘဝရောက်သွားတယ်ကိုယ်လေဝိဇာပနစီလိုက်တာမှကြည်စမ်းကွာတယ်နော်လူတယောက်ဟာဘယ်လိုရှင်သန်သွားတယ်လဲဆိုတာကသူ့ရဲ့သိဆုံးမှုကိုပြဋ္ဌာန်းတယ်ဆောက်ပါလို့ဗျာဒါတွေမပြောတော့ပါဘူးနော်အဲ့တော့ခုနအကြောက်တရားဆိုလို့ Voice Magazine မှာအဲ့သမီးတို့ခေါင်းစဉ်ကအဲ့သမီးရေအဲ့သင်ပြညောင်းအပြင်းစမမှန်တိုင်းဟုတ်ပြီနော်နေဟုတ်ဆိုရပြီရပြီသမီးဖုံးပို့လို့ရပြီဖုံးဆက်ပို့လို့ရပြီနော်ငါလည်းစောစောပို့နေတာပဲပို့အကြောက်တရားခေါင်းစဉ်ကပြစ်မှတ်မှန်တယ်ရောက်သွားပါလိမ့်မယ်ခုနကအကြောက်တရား Voice Magazine ထဲမှာအဲ့ဒါကျုပ်ဇေယသူဆိုတဲ့ဆရာလေးတယောက်ရေးထားတာသိကောင်းလားဒါလေးကျွန်တော်သင့်ဖောက်တယ်ချနှံကောင်လေးတစ်ကောင်ဟာသူ့ပဂရိသဘာဝအဖြစ်ခုံလိုက်ရင်ငါးပေခုံနိုင်တယ်ငါးပေငါးပေငါးပေအဲ့လိုနဲ့တန်ကောင်လေးကလွတ်လပ်မြူးတူပေါ်ပါစွာနဲ့သူ့သဘာဝတိုင်းငါးပေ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 ခုံပြီးတော့မျက်ခင်းထဲမှာအဲ့လိုမြူးတူနေတဲ့အချိန်ဖုတ်နဲ့ခေါင်းကနေကြာလူတယောက်ရှေ့ရောက်သွားတယ်အဲ့လိုတော့မျက်ခင်းထဲမှာပျော်ဝဲစားတယောက်တည်းပျော်ဝဲစားထွက်တယ်လူဆိုတော့ဘာညာရမှုအဓိပ္ပာယ်မရှိတယ်တော်တော်လုပ်တယ်ဟာတန်ကောင်လေးဟာဆိုပြီးတော့ဖန်ပေါင်းကြောင်လည်းအုပ်ပလိုက်တယ်။ဘာရွယ်ချက်မှရှိတာမဟုတ်ဘူး။အုပ်ပြီးတော့ဘယ်လိုနေလဲကြည့်တော့နှံကောင်ကသူ့ကိုဖန်ပေါင်းကြောင်လည်းအုပ်လိုက်တာ तू မသိဘူး။ဖန်ပေါင်းကြောင်ဆိုတော့ဖောက်ထွင်းမြင်တဲ့တော့ transparency ။အဲ့တော့ခါတိုင်းလုံးဝမှတ်ပြီး तू ခုံတော့ဖန်ပေါင်းကြောင်ရဲ့ခေါင်းမှုနဲ့ဒိန်းဆိုတက်ပြီးတော့ပြန်ကြတာ။ဟာနားလိုက်တာ။ဘယ်လိုဖြစ်တယ်လဲမ။နောက်တစ်ခါထပ်ခုံကွာခုံနေတိုက်တယ်ပြန်ကြတယ်။နောက်ခုံကွာတိုက်တယ်၄၅၆ကျင်ခုံတော့အဲ့ဒီဖန်ပေါင်းကြောင်ရဲ့ခေါင်းမှုအတွင်းတိုင်းတိုက်တက်ပြီးဒိန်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 းပြန်ကြခေါင်းတွေကကျင်းဆက်နာကျင်မူဝေနှံကောင်ဘယ်လိုဖြစ်သွားဆိုတော့တွေးပြက်သွားတယ်အကြောက်တရားဝင်သွားတယ်ငါခါတိုင်းငါးပေခုံတာခုံလို့ရတယ်ငါအခုမရတော့ဘူးဘာကြောင့်မှမသိဘူးတွားပြီငါစွမ်းပကားတွေတွားပြီဆိုပြီးတော့အဲ့လိုနှံကောင်အကြောက်တရားဝင်သွားတဲ့အချိန်ကျမှဟိုလူကလည်းကဲလေမင်းဟောမင်းတွားရင်တွားပါလို့ဆိုဖန်ပေါင်းကြောင်ဖွင့်ပေးလိုက်နှံကောင်ဟာသူငါးပေခုံနိုင်တယ်ဆိုတော့အတိပြောက်သွားပြီးတော့မူလပင်ကိုစွမ်းကြီးပြောက်သွားပြီးတော့ခုံလိုက်ရင်အပေါ်ကတစ်ခုနဲ့တိုက်ပြီးတော့နာကျင်ပြီးတော့ပြန်ကြမှာပဲဆိုတော့အဲ့ဒီအကြောက်တရားဝင်သွားပြီးတော့သူ့ဘဝတစ်လျှောက်လုံးနှံကောင်လေးဟာမခုံတော့ဘဲနဲ့မြက်ခင်းပေါ်မှာကွတ်တာကွတ်တာနဲ့ဆိတ်ပြီးသွားနေလေတော့တည်းနှံကောင်အကြောက်တရားဝင်သွားတာကျွန်တော်တို့နှံကောင်လေးတွေဖြစ်ခဲ့တယ်ခုံကြည့်တယ်ဒိန်နဲ့ဆောင်းတယ်ပြန်ကြတယ်နောက်ထပ်တစ်ခါခုံကြည့်တယ်ကြာတော့ကျင်းဆက်ငါကျင်ပြီးတော့မူဝေပြီးတော့မခုံရဲတော့အကြောက်တရားဝင်သွားတာအခုမှအကြောက်တရားပြန်ကင်းလို့ဒီကောင်လေးလည်းအဲ့လိုဖြစ်ဖြစ်နေလားမသိဘူးရပြီနိပညာရပြီသားရနိပညာနဲ့လှုပ်လိုက်အဲ့တော့ကျွန်တော်တို့မှလည်းအကြောက်တရားရှိတယ်ဒေါ်ဆန်းစုကြည်ရေးထားတဲ့စာအုပ်တို့ရှိတယ်အင်္ဂလိပ်လိုဆောင်းပါးတွေအဲ့ဒီဆောင်းပါးတွေကိုပေါင်းပြီးတော့အဲ့ဒီဆောင်းပါးတွေကတပုတ်သောဆောင်းပါးရဲ့ခေါင်းစဉ်ဖြစ်တဲ့ခေါင်းစဉ်နဲ့အဲ့ဒီစာအုပ်ကိုနာမည်ပေးထားတယ်အဲ့ဒါကလူကြီးများသိပါလိမ့်မယ် Freedom from Fear ကြုံရုံချင်းမှာလွန်မြောက်ချင်းဆန္ဒဒေါသဗျာမောဟအဂတိတရား၄ပါးရှိတယ် ਨੇ မကောင်းမှုအဂတိလိုက်စားတယ်ဆိုတာအဲ့ဒီအဂတိ၄ပါးရှိတယ် ਨੇ အဲ့ဒီဆောင်းမထဲမှာဗျာဂတိဆိုတဲ့
叫比罗德罗送票钱叫比罗德罗我本来钱他们有的也没得安静几百人不如意他的时候如果我别死的啊阿那么保护的真的我不要你家的阿那哈如果别死的就不要你家的我保护的都先别了如如啊嘞，比如如如啊嘞，欧洲看比如如如啊嘞，哎你阿那应该拼了嘛？我叫他，如如嘛叫给他去，没叫了没啊？屋里对外行为吵架没嘞？小哥里表人阿娘嘞，三娘嘞，八卦人么那些，就拿来八卦屋里认识，来要屋里，是吧？是呢，么说话我操嘛你那个那不？上完年呢，见到那我娘辈努力哦哦那边了，不叫管没的，看人家啥意思啊？欺负你么了？好吧嘞，看人家被录取来嘞，对面看人家名人在没录，对面厂家里里了，所以是一家看啥？我屋里见到阿奥了吧？怕阿奥嘞？看人家现在人家给的，经常说烧酒，门里也被拍的嘞，看人家屋里嘛，经常拉皮，阿白蛋那边边。哎，路呢？努力哦，那娘家见到旁边的表边、隔壁里的右边的、亲里的、你边。哥哥来，阿皮子路来叫，要要二十个了。哎呦，见到那嘛，路东里是那个欧欧那的厂来嘛。厂阿拉万一的，见到这个成绩多呀？你讲路数那边，厂员不干活，我们家没骗来呢。毛没你的，路数快点没？你讲你那没那么难的，二十个见到我，吊车快点了，再背不来的，哎呦，再背看了呀。哎他们哎他们厂外头那里没标了不？我那伊拉带过来，记住吧，我。伊带到接不了个的呀，记了嘛，记不好，加不了，拍不了。带见他讲，擦，洗完碗，接水的，过接都接，擦，擦下伊水呀，变变变。带的呀，都是穿，那叫看哪哪，老年的擦，接水的，过接过水，臭多不了，啊，变嘛，洗完变嘛，内内杯，马路杯，伢路杯。伊哩那木杯，那吹哩酒杯，说伊带，伊带表示外那边落，拄只外塞枪，落看你嘛表弟哩，接出呀，给配大衣，双五错来上去，插上去，过来伊带的，见到，都没落下来，比如路路嘛哩叫的也是的，哎那你们搞，阿那衰改呢都是来叫的。见到哪么了？还想叫？那天嘛，阿南死的，阿南那面死人死的，老板屋里死的，半山木里死的，人那死的，哎，路里啊，把我叫嘛嘞？哈，都是叫的，叫个不记得的。别路叫来说了，哎哩，阿南生了呀嘛，人来的匆匆多嘛，哎哩，死人的比较匆多嘛，别个的压住你的，这把边叫不着，阿姑子的都是边那些嘛，叫叫呢，一没站叫的，叫拢了，叫叫呢，阿南说干啥了？对哟。阿那我没弄弄懵了，叫路改他啦，叫路改他啦。哎咯，欧洲族也叫这样的，欧洲看也叫这样的，互帮着，哎，如何是要多哟？咋呗？欧洲族啊，叫这样是你妈呗？哎咯，叫这样更好路啊嘛个，如何是的呀？欧洲看比如路路啊，叫这样更好路，把那更好路啊么嘞？不要个地有更好，把那路啊么嘞？啊，对人这样的路啊，用金木的路啊么，有砖木的路啊。哎，路里呢，叫这样弄那样，用吞那样，就是俺们输不了。哎，扫码的嘛，一车来洗碗。进入瑞阿路，我告诉你啊，别什么蛮干。阿龙对那个蛮干，你理也不行。我抽烟蛮干，他是我那菜。这下屋里比我蛮干，这下生意蛮干，比如德林莎、加内、magazine、TV、radio 啥的。media 是路上买的，欧洲木买的是哪个？那个那怎么了？不丢的，那十个摊那到五年摊那边都是三亚三亚五年面的欧洲里的，当地的有五年种的五年的欧洲里的，那么这后头是的，那哎那十个摊那嘛，啊业绩的东摊那怎么那么摆？对吧的？稍微深的嘛摆，还记吧？哎，你东摊那叫叫那么标了。比例也高，我也内在也。
ပြည်ရေးတကယ်အုပ်ချုပ်နေတာကအုပ်ချုပ်ရေးရန်နေရာလှုပ်ရှားသွားလာနေတာကပြည်ရေးဌာနပြည်ရေးဌာနအောက်မှာဘာရှိလဲရဲရှိတယ်မိသားရှိတယ်ထွေထွေအုပ်ချုပ်ဦးစီးဌာနရှိတယ်ဆံမကြီးတို့ပြန်ဆက်လဲပြည်ရေးအဲ့ဒီအောက်မှာပဲရှိတယ်အဲ့ဒီပြည်ရေးဝန်ကြီးကဘယ်ကနေပြီးတော့ခန့်လာလဲဆိုတော့သမရကခန့်လာနော်ဒါပေမဲ့အဲ့ဒီလူကိုခန့်မှာဆိုပြီးတော့တက်ချုပ်ကြီးကပေးတာကဲသမရသူ့လူသူခန့်ရမှာမဟုတ်ဘူးသူယုံကြည်တဲ့အရသာခန့်ရမှာမဟုတ်ဘူးဘုရုံမူမေအောင်လည်းငါနေပြီးတော့တမန်တော်ကြီးဥထင်ကျော်အဲ့ဒီပုဂ္ဂိုလ်ကိုခတ်မှာဟုတ်ကဲ့ခမညာဘုရုံကြီးကျော်ဆွေပြည်ရေးဝန်ကြီးဟာအဲ့လိုလာတာအဲ့တော့ဒါကြောင့်မို့ပြောတာပေါ့ဟိုဒီမိုကရေစီဟာကျွန်တော်တို့မရသေးပါဘူးမရသေးဒီလွတ်တော်ထဲမှာလည်းဒါကျွန်တော်ဝင်ပြောအာဂတနဲ့ပြောတာမဟုတ်ဘူးနော်ကျွန်တော်တက်ခိုက်တာမို့အဖြစ်မှန်ကိုမေးဆိုလို့သိအောင်သိလဲသိပြီးသားပါပို့ပြီးတော့ရှင်းအောင်လွတ်တော်ထဲမှာ2500ခိုင်လုံးသောတက်မလို့သားကိုယ်စားလှယ်များတက်ရောက်နေကြတယ်အဲ့ဒီတရားဥပဒေပြည်ဝင်းမှာအဲ့ဒီ2500ခိုင်လုံးတက်မလို့သားကိုယ်စားလှယ်တွေလည်းပါဝင်ပြီးတော့ကန့်ကွက်ပိုင်ခွင့်ဆုံးပြတ်ပိုင်ခွင့်ထောက်ခံပိုင်ခွင့်ရှိတယ်သူတို့လည်းလွတ်တော်အမတ်တွေဒါပေမဲ့ရွေးကောက်ခံမဟုတ်ဘူးနော် elected မဟုတ်ဘူးသူက appointed တိုက်ရိုက်ခန့်ပြစ်တာဆရာကြီးဦးအောင်သင်တနေ့ကဆုံးသွားတယ်သူစကားသွားတရိယာအညစ်အကြေးဆိုတာဟာတကယ်တော့အညစ်အကြေးမဟုတ်ပါဘူးဟာဘာလဲဟာအင်္ဂလိပ်လိုပြောသေးတယ် that is not that but it is in wrong place အညစ်အကြေးဆိုဒီမှာအညစ်အကြေးမဟုတ်ပါဘူးလေဘာလဲဆိုတော့နေရာလွဲမှားတာဟာအညစ်အကြေးပါဥပမာပြသမီးတို့ညီမလေးတို့တဏှာလေးလိမ့်ဘကွက်ကလေးကွက်လိုက်ဖလိုက်တာမင်းကလေးတယောက်ရဲ့ဘာပြင်မှာနှာနာပေါ်မှာတဏှာလေးဘကွက်ကလေးကွက်ထိုင်အဲ့ဒီတဏှာကသိဖလာကြည့်လို့တင့်တယ်ဘာလို့ဆိုနေရာမှန်ရောက်တယ်အဲ့ဒီတဏှာကသမီးတို့သွေးင်းနဲ့အကြောင်းတစ်ခုကြောင့်မို့မှန်ပေါ်မှာဖိတ်သွားတယ်ကျမ်းပေါ်ဖိတ်သွားတယ်ဆိုရင်အဲ့ဒါအညစ်ကြေးတဏှာတော့တဏှာသို့တော့ဘာပေါ်မျောဖဲနဲ့ကျမ်းပေါ်ရောက်တဲ့အခါမှာအညစ်ကြေးဖြစ်သွားတယ်ကြည့်မကောင်းဘူးဇဘင်လေးကောင်းမလေးဇဘင်လေးအမလေးခေါင်းလျှော်ပြီးကသာဖီးနေလိုက်တာသိချစ်ဖို့ကောင်းတာပဲလူလေးလှုပ်ပြီးတော့ရှမ်ပူးနဲ့လျှော်ပြီးလိုက်ပြီးတော့ဟာဝဲလိုက်ပြီးထားတယ်ဇဘင်လေးကဝဲလှိုင်းလေးလို့တွန့်သွားထားလိုက်တာဘာလို့ဆိုဇဘင်ကဇဘင်နေရာမှာရှိတယ်လေမှန်တယ်လေထိုးကြောင်အလှတရားအဲ့ဒီဇဘင်လေးဆန်ကြီးလေးတစ်ခွေဟာဟင်းကြိုွက်ထဲကျသွားတယ်ကော်ဖီွက်ထဲကျသွားပြီဆိုရင်အဲ့ဒါအညစ်အကြေးဇဘင်တော့ဇဘင်ပဲသို့တော့နေရာလွဲတဲ့ခါမှာအညစ်အကြေးဖြစ်တယ်တမတော်သားကြီးတွေဆိုတာကခြေထမ်းစင်းမြန်လာတော်လကောင်းကြည်ရည်လေးအုတ်ချုပ်ကုတ်ခဲ့တဲ့ဌာနမှာတော်လကောင်းတကက်ခင်မီတိုးတက်တဲ့တကက်တမတော်သားကြီးတွေကအဲ့လိုနေရာမှာရှိနေအင်မတန်တင့်တယ်အင်မတန်လှပအခုရွေးကောက်ခံမှုပဲနဲ့လွတ်တော်တဲ့ဝင်းထိုင်တော့နေရာလွဲနေအလှပြောင်းအညစ်ကြေးလို့ကျွန်တော်မပြောပါဘူးအလှပြက်နေအလှပြက်နေမလှအောင်ချီဦးညိုစာပြဟုတ်ပြောဝဲဒီစင်ပေါ်မှာဒီလိုမနေပဲနဲ့တနေရမှန်တော့မဆိုးသေးဘူးကြည်ရချုပ်ချင်းဦးညိုရချုပ်အမြင့်ခမင်းမြင့်ပဲပြောမှာဆိုအဲ့ဒီတိုင်ဖက်တက်ပြီးတော့ဟိုထုတ်တန်းပေါ်နေပြောကြည့်ပါလားအဲ့ဒါနေရလွဲပြီအဲ့ဒါကောင်အညီကြီးပဲအဲ့ဒါကောင်ဆွဲချအယူဆွဲချကျွန်တော်ကိုပြောတာဆွဲချဆိုတာအဲ့တော့ကျွန်တော်တို့စီမှာခုနလို20တဌာနဝန်ကြီးတွေဒါတော့ကျွန်တော်ပြောတာမှန်တိုင်းဒီအုတ်ချုပ်ရေးမှန်တိုင်းရှိတယ်အစိုးရနိုင်ငံတော်သမ္မတသည်နိုင်ငံ၏အထွတ်ထိပ်တွင်ရှိသည်အထွတ်ထိပ်၏အပေါ်တွင်ဘာရှိသည်လို့တော့ရေးမထားဘူးဒါပေမဲ့တမျိုးကြီးပဲပေါ့နော်အထွတ်ပေါ်မှာအထိပ်ရှိသေးလားမသိဘူးအဲ့ဒါအုတ်ချုပ်ရေးမှန်တိုင်းတရားဥပဒေပြည်ပြည်မှန်တိုင်းလွတ်တော်တွေစီစဉ်ရှိမရှိပြည်သူတို့ရဲ့လုံခြုံရေးကိုတောင်းယူစောင့်ရှောက်ထားသောလေစိတ်မှပြည်သူရဲများအားအုတ်ခဲလက်နဲ့တက်ဆင်ပေးရအစီအစဉ်ရှိမရှိလွတ်တော်သိလို့မေးပါတယ်ကာတူးနေပါလာတယ်လေတရားဥပဒေပြည်ရေးမှန်တယ်တရားစီရင်ရေးမှန်တယ်တရားစီရင်ပြီဘယ်လာတဲ့ဖားပါလိမ့်မယ်ကြာနေတယ်ခရိုင်တရားသူကြီးဘယ်လိုတရားစီရင်လိုက်လဲမသိဘူးသူဟာထွက်ပြေးနေရတယ်အဂတိလိုက်စားမှုနဲ့
ဒါကျွန်တော်ပုံကိုရေးပြောတာမဟုတ်ဖြစ်နေတဲ့အခြေအနေပြောတာပြီးခဲ့တဲ့ဦးသိန်းစိန်ဆိုတာလက်ထက်တုန်းကဒေါံဆန်းစုကြည်ကတရားဥပဒေစမိုးရင်းနဲ့မာလာရရအေဂျင်တာရေးဆိုတဲ့ကောမဒီရဲ့ဥက္ကဋ္ဌအဖြစ်ဆောင်ရွက်တုန်းကသူလှဲ့တယ်အထက်ပမာကြီးလှဲ့မန္တလေးတရားရုံးနေစီရင်ချက်တွေသွားလေ့လာလေ့လာပြီးတော့ရန်ကုန်ပြောင်းတဲ့အခါမှာသတင်းစာရှင်းလင်းပွဲလုပ်တယ်ဒေါံဆန်းစုကြည်ကပြောတယ်အထက်မြန်မာနိုင်ငံမန္တလေးဘဝပြုပြီးတော့အထက်မြန်မာနိုင်ငံရဲ့တရားရှင်ရတော့ရိုင်းနေနေပါပြီအဲရန်ကောင်ကောင်းနေဟဲ့မင်းတို့မန္တလေးရောက်နေလားရန်ကုန်ဘိုးပြူရဲ့အောက်မြန်မာနိုင်ငံတော့ပြိုလဲသွားပါပြီသွားပြီတရားရှင်ကြီးငွေများတရားနိုင်ခင်မဟုတ်တော့ဘူးငွေနဲ့တရားရှုံးခင်ဖြစ်သွားပြီဒါပဲဒါပဲအဲ့တော့တရားမျှတမှုတော်တော်အချိနဲ့ပြီးတော့အားနည်းနေတဲ့အခြေအနေပါတရားရှင်ကြီးအဲ့ဒါဟာrule of law ခေါ်တဲ့ဥပဒေစိုးမှုယော့နေနေတဲ့ကာလဖြစ်တယ်။အုတ်ချွေရမနိုင်တရားဥပဒေပြည်ရမနိုင်တရားစီရင်မနိုင်အဲ့ဒီအကြောင်းတွေကိုပြည်သူလူထုသိအောင်လို့အစိုးရဌာနနဲ့သက်ဆိုင်ရာဌာနနဲ့လူထုကြားမှာပေါင်းကူပြီးတော့ထုတ်ဖော်ပေးတဲ့စုထမနိုင်ဘယ်သူလဲ။သတင်းစာ၊ဂျန်နယ်၊ရေဒီယို၊တယ်လီဗီရှင်း၊မီဒီယာအဲ့ဒါစုထမနိုင်ခေါ်တယ်။ပြီးပြီမနိုင်လေးရကျွန်တော်ကနောက်ထပ်ပြင်စမမနိုင်ကျွန်တော်ပေါ့ကျွန်တော်တိုးတာဘယ်သူမှတိုးတာမဟုတ်ဘူး။ပြင်စမမန္တန်ကဘာလို့လဲဆိုတော့ကျွန်တော်တို့တွေအားလုံးပဲပြည်သူလူထုကပြင်စမမန္တန်ပဲအဲ့ဒီမန္တန်လေးရက်ကိုကျွန်တော်တို့ကလည်းစောင့်ကြည့်နေမှာမဟုတ်ရင်ကျွန်တော်တို့လည်းပြောပိုင်ဆိုပိုင်ပဲရှိတယ်ပြင်စမမန္တန်ကပြည်သူလူထုအရေးကြီးတဲ့မန္တန်တစ်ခုဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်ပြင်စမမန္တန်လို့တတ်ရှင်ဖြစ်ပါတယ်ဟိုတနေ့ကနော်နော်ကြီးဆရာဥက္ကူလေးလည်းရှိနေတော့အမှတ်တရကျွန်တော်မနေ့ကဝိတ္တိလာဝန်တွင်အပိုင်မုံတော့ဆိုတဲ့ရွာကြီးမှာဆရာလော်ရင်သားဆော့ချင်းနဲ့ဟောမိတ္တိလာဟိုတယ်တဲဖို့ပြောင်းတော့ညတနာရီထိုးနေပြီမနေ့က9နာရီဝဲထားဒီကလာခေါ်တဲ့ကိုစော်တို့မိတ္တိလာဟိုတယ်ကနေပြီးတော့ဆရာဥက္ကူလေးတရဦးကိုသွားခေါ်ကားတကားလဲစလိုက်ဒိုးလဲဖွင့်လိုက်ရောဆရာဥက္ကူလေးကသူ့ထုတ်ကလေးဆွဲပြီးတော့ကားစီတက်ရင်းနဲ့ဘာလုပ်လဲဆိုတော့ချီလေတဲ့ချီလေဟာဘာပါလိမ့်ဟာဥက္ကူလေးဘယ်လိုဖြစ်လာလဲဥက္ကူအားပေးပြီးတော့မှဖုံးလေးထောက်ပြီးတော့ကွက်ကွက်ကွက်ဆိုပြကျွန်တော်ပုံလေးသူတင်ထားတာပိုင်းဤဘန်တိုက်ဆိုခဲ့တဲ့ပုံမကြသေးဘူးလွန်ခဲ့တဲ့၄-၅ရက်ကဘယ်မှာဆွဲဆိုတော့အမျိုးသားဆိုင်ရုံမှာသက်ကြီးပညာရှင်ကြီးများသဘင်ပညာရှင်ကြီးများပူဇော်ပွဲနဲ့သဘင်သချင်းပြိုင်ပွဲမှာကျွန်တော်တိုင်လဲလို့ရသေးတယ်အဲ့ဒီမှာစီစဉ်မစခင်မှာကြောက်စိမ့်ကကျွန်တော်နဲ့ခင်းတယ်မြမပြီးကြောက်စိမ့်ကမြမပြီးသိမ့်တာမဟုတ်ဘူးနော်အံကဲတော့နိုးပါဆိုတော့ကြောက်စင်းကကျွန်တော်နဲ့အခုတဲ့ခဲမလားတဲ့ဟာဘာခဲရမှာရောတပုတ်လို့ခဲပါလေကျွန်တော်နဲ့တွဲပြီးတော့ဘာမလို့ပါနဲ့ဒါသူတို့ကိစ္စလုံချမ်းမလားဘာလို့ပြောတာကဲဟာဒီလောက်ရှိလိုက်ခဲမယ်ဝါဘာခဲမလားပိုင်းပါနဲ့ခဲမယ်ဘဲကီးဘဲကီးလဲနင်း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 ပါးစပ်နဲ့တိုက်သွားပြီးသွားဒါပဲအဲ့ဒီကီးနဲ့လားအဲ့ဒီကီးနဲ့ဒါပဲဘာတခုမှလည်းမတက်ရအောင်ကျွန်တော်ကနောက်ပြောတယ်မှာတည်းအရင်ကတကယ်ကြီးညာချတယ်ကျွန်တော်တို့ကကိုကြီးဆိုင်ဆရာချီဦးညိုဖြော်ပြမှုအစီအစဉ်ဖြစ်ပါလေဆရာကြွပါခင်ဗျာဟာငေါတောင်ငေါတောင်နဲ့ပေါ်တက်သွားတယ်ကြောက်စိမ့်ကြည့်လိုက်တော့ကြောက်စိမ့်ကဆိုင်ဝဲနဲ့နေရာယူပြီးနေကိုချရချရကဲလို့ဟာစော်ထဲတာကမြဲကိုအေးကြော်ရေးတာနော်စာသားအပန်ထက်တာလင်းခေလူလဲကမြဲဆိုတဲ့အရက်ကဆရာကြီးဥက္ကူလေးတို့ရဲ့တငယ်ချင်းခေါနာပြောတယ်ဆရာတင်မိုးရဲ့ဇာတိဒေသမြင်းကြကမြဲစကြံကမြဲနမ်းမြင့်ွယ်သူ့နာမည်ရဥပကျန်းနောက်ကြတော့တင်မိုးဟာတကက်စွမ်းပကားကြီးပြီးတကယ်လှတဲ့ကြပြာတွေရင်းနိုင်တဲ့ဆရာကြီးတင်မိုးပိတ်ချစ်တာကျွန်တော်ရဲ့အကိုကြီးတွေပေါ့ဗျာဆရာဦးလေးတို့တို့ကတငယ်ချင်းတွေမန္တလေးတက္ကသိုလ်တက်နောက်ကြတော့ဆရာတင်မိုးကဖန်မိရင်ကြပြာနဲ့မျိုးသားဆက်ပစ္စည်းရပါညာပေါ့ဗျာအားလုံးသိပါတယ်88ကြတော့energy ပါတီထူထောင်တဲ့အခါမှာဒေါ်ဆန်းစုကြည်နဲ့အဲဒီတော့ကဦးဝင်းတင်တို့ကတက်သည့်ပညာရှင်တွေခေါ်တဲ့ပါတီအတွက်စာပေဂီတရုပ်ရှင်သဘင်အဲ့မှာဦးတင်မို့ဆရာတင်မို့လည်းခေါ်တယ် energy ရဲ့တက်သည့်ပညာရှင်ကြီးတယောက်နဲ့လာပြီးဆောင်ရွက်ပေးပါရတယ်ဆရာတင်မို့ကရေးလိုက်တဲ့ကြပြာတွေတပီလုံးကိုပလူပြန်းနေအောင်ရေးပြတယ်သူ့ကြပြာတွေအကုန်ဖြတ် energy ပါတီစိတ်အာဏာရှင်ကိုဆန့်ကျင်တဲ့ကြပြာတွေဘိုးကျော်အောင်ဆန်းရဲ့ဂုံကျေးဇူးတွေကိုဖွဲ့တဲ့ကြပြာတွေဒေါ်ဆန်းစုကြည်ရဲ့ဂုံလေးကိုဖွဲ့တယ်ခဗျာတအားကောင်းတဲ့ခဗျာလေးဗျာနိုင်ငံရေးနှစ်သာရပါတယ်ပြင်မှာခဗျာလှလဲလှ
ဟာဘလောက်များဂုံညော့သွားလဲဆိုတော့အစိုးရလက်ထက်ပါအဲ့ဒီကြရရောက်သူစင်ကအစိုးရဟာဆရာတင်မို့ရဲ့ကောင်းလိုက်တာကျွန်တော်တို့ဂုံပြုပူဇော်ပါရစေဆိုပြီးတော့သူ့ကိုအင်းစင်ခေါ်သွားတာပါသွားချာထောင်ထထောင်တွင်းတရားရှင်ကြီးပြန်လွတ်ခံပြီးပြန်ချဟာနောက်တကယ်လွတ်လာတဲ့ခါကျတော့ဆရာတင်မို့လက်တီရိုက်ချိုးခါနှလုံးသားဆွဲထုတ်ခါအုံနှောက်ကိုဖောက်ပြီးတော့လွှတ်ပြစ်ခါတင်မိုးနာမည်သုံးခွင့်မရှိတင်မိုးကဗျာလုံးဝဖော်ပြခွင့်မရှိတခြားသူကရေးတဲ့တော့မှအညာကကဗျာဆရာကြီးဗတ်ကျန်းအဲ့လိုရေးရတင်မိုးနာမည်သုံးခွင့်မရှိသွားပြီနေလို့မရတော့ဒါကဗျာဆရာတော့ကိုရှင်လင်းနဲ့အသေးသက်ပြစ်တာပဲမြို့ပညာသမားတယောက်အဲ့တော့သူဘာလုပ်လဲသူသမီးရှိရဗဲဂျီယံမင်္ဂလာဆောင်သွားရင်းနဲ့သူသမီးမင်္ဂလာသွားရင်းနဲ့အဲ့ဒီကနေအမေရိကသွားတယ်သွားလို့ရတယ်ပတ်စပို့ရတယ်ပတ်စပို့လျှောက်တော့ဥပဗျာနဲ့လျှောက်တာပေးတယ်ပတ်စပို့ကသူတွေကဥပဗျာဆိုတာတင်မိုးမှန်သူတို့မသိဘူးအဲ့လောက်တော်တဲ့လူတွေတင်မမသိပေးရမှာပေးမှာအဲ့လိုနဲ့အမေရိကန်မှာနေသူချစ်တဲ့တိုင်းပြည်ကိုမဲဆောက်ကနေလှမ်းကြည့်ညောင်ဒီဘက်ကန်လေးကို US အခွင့်ပေးပေးစင်လှည့်ပြီးတရားတွေဟောကြပြားလေးတွေရေးနောက်ကြတော့2009ခုနှစ်ကယ်လီဖိုးနီးယားလော့စ်အန်ဂျလိစ်မှာဆုံးသွားရှာတယ်ဒီကောက်ကနေကြပြီးတော့2019ဒီနှစ်10နှစ်ကြာမှသူ့ရဲ့အမေရိကန်မှာမြုပ်ထားခဲ့တဲ့အယိုးအိုးပြအိုးကိုတည်ခွင့်ရတယ်လို့ရတယ်။အိုးတလောပဲရန်ကုန်မှာတုတ်တံမှာယိုးအိုးကိုကူသွင်းလိုက်။ပြောချင်တာအဲ့ဒီကမြဲသားကြီးဖြစ်တဲ့ကမြဲဥပချံကမြဲနမ်းမြင့်ွယ်ဆရာတင်မို့ရဲ့ဒေသဇာတိဒေသဖြစ်သောကမြဲကူအေးကျော်အဲ့ဒီကမြဲကူအေးကျော်ရေးတဲ့စာကားကို link ခဲ့လို့လည်းအတန်ထက်ပြစမမှန်လည်းလည်းကြိုက်မယ်နဲ့တူတယ်။ဒါကြောင့်ကျွန်တော်ဒါလေးအမှတ်တရဆရာဦးကလည်းရှိတော့ဆိုကြည့်လိုက်အောင်ပဲ။ဟိုမှာတော့မြန်မာပြည်ကြောက်စိမ့်နဲ့ဆော်တာပေါ့ဗျာဆိုင်ဝမ်းကြီးနဲ့အပီပေါ့။အခုတော့ဆိုင်မပါဘူးမပါပေါ့ဗျာ။ကဲလှုပ်ကြည့်ရအောင်။ကျွန်တော်ဆိုခွင့်ပြုပါနော်။ပြုပါနော်။မပြုလည်းဆိုမှာ။ဒီနေရာရောက်နေပြီ။ခင်သစ်လင်ဆိုတဲ့သိကောင်။နောက်တစ်ခါနီနီဝင်းရွှေထတ်ဆိုတဲ့အင်မတန်ကောင်း။ကောင်းကြတာဘာလို့လဲမူရင်းသိရင်ကောင်းပြီလား။ကဲပင်စမမန်တိုင်းနဲ့ဒီပန်းကြီးပန်းတိုင်းနဲ့ဘယ်လိုပတ်သက်နိုင်သလဲကျွန်တော်တို့စဉ်းစားကြည့်ကြအောင်ခံစားကြည့်ကြအောင်ပန်းကြီးဗန်ဒိုက်လှလိုက်တဲ့စကလုံးဗန်ဒိုက်ကျွန်တော်တို့သိတာပေါ့ BNK Bank ကမ္ဘောဇားဘန်းဘာဘန်းညာဘန်းအီယာဘန်းဗန်ဒိုက်ပတ်စံထုတ်မယ်ပတ်စံချီမယ်ပတ်စံသွဲမယ်ငွေလွှဲမယ်စိတ်မထင်ဖောက်ပြစ်မယ်ဗန်ဒိုက်နဲ့ပတ်သက်လို့ကျွန်တော်သိတာဒါပေါ့အဲ့ဒီဟာကို Bank BNK Bank ဗန်ဒိုက်ကိုကမြဲကုအေးကျော်ကြီးကပန်းကြီးဆိုတာနဲ့တွဲရတော့ပန်းကြီးဗန်ဒိုက်ဆိုတာအင်မတန်လှပြီးခွန်အားကြီးတဲ့စကလုံးကြီးတစ်လုံးရပြီးတော့အဲ့ဒီစကလုံးရဲ့ခေါင်းစဉ်ရဲ့အောက်မှာအလွန်လှပြီးတော့ခွန်အားကြီးတဲ့သချင်းတစ်ပုဒ်ထွက်လာတယ်အလူပညာရဲ့တံပိုးချီလေတဲ့ချီလေအီမီမဟူတောင်လန်းပြန်လန်းလို့သာချီပါလေလေညို့ရွှေဝကဲမုံဝီလူဝိုင်းစုကသာပြိုဝီလူဝိုင်းစုကသာဘာဝီလူလာတယ်ဟိုသူခွာကျော်ငါခွာကျော်ဒီလိုလူတွေတက်စီလို့မဟုတ်ဘူးနော်ဒီပန်းပွင့်ကြီးတွေကဝုတ်ကြီးလေးတွေကိုပြားလေးတွေဝိုင်းအောင်ပြီးတော့ဝုတ်ကြီးတွေစုပ်နေကြဝုတ်ကြီးလူဝိုင်းစုကလာပြောဟုတ်ပြီအဲ့ဒီစုပ်ထားတဲ့ယူထားတဲ့နှမောင်းနဲ့စုပ်ထားတဲ့ဝုတ်ကြီးလေးတွေဘာလို့မှလဲသူကမြတ်ပန်းရေကုန်မြတ်ပန်းရေကုန်မြတ်ပန်းရေကုန်အပြန်ပြန်ပြန်လာဟိအသွားသွားသွားပါပြီဩလက်ဆက်သက်တော့ဒီလိုအဲ့ဒီဝုတ်ကြီးစုပ်ပြီးတော့မိုင်ပေါင်းများစွာဝေးကွာတဲ့ဟိုးတော်ကြီးတွေကဟိုးပန်းကင်းကတကယ်ချုံမြဝူကြီးတွေကိုစုပ်ပြီးတော့အဲ့ဒီပြားလေးပြန်လာတယ်။သွားတဲ့ကောင်ကသွားနေတယ်။ပြန်တဲ့ကောင်ကပြန်လာတယ်။အသွားနဲ့အပြန်နဲ့နှုတ်ဆက်နေကြတာ။ညီလေးအသွားလားအပြန်လား။အကူကြီးအသွားလားပြန်လား။အလုတ်တွေလုံနေကြတာ။အဲ့ဒီဝူကြီးတွေကသူတို့စားလို့မဟုတ်ဘူး။ဟောဒီဘန်ဒက်ထဲထဲကိုကြောက်နေတယ်ထဲ။အဲ့လိုသွားရင်းလာရင်လည်းဆိုကြပါစို့နောက်ဆုံးပြားတဲ့ကောင်ကြံတယ်။သူကပြန်လာဘယ်သူမှမရှိတော့သူနောက်ဆုံးဥပမာကျွန်တော်စဉ်းစားကြည့်တာဘူးမှနှုတ်ဆက်မဲ့လူမရှိဘူးလူပြားလည်းပြက်ပြီနော်လူလည်းပြက်ပြီပေါ့အဲ့တော့ဒီနေရာလေးအရောက်မှာဒီခြုံလေးထဲမှာငါမေးမအတွက်ငါကြက်သားလေးတော့ငါထွေးထားတယ်ဦးမပြီးတော့မှပြန်လာယူမယ်ဟိုကြတော့ငါကြက်သားဆင်းပြမယ်ဘယ်ပြားမှအဲ့လိုမလုပ်ဘူးအဲ့လိုလုပ်တာလူပဲရှိတယ်တမောင်မဆိုအဲ့ဒီအစပေါ်တာထားပါတော့မြတ်ပန်းရေကုန်မြတ်ပန်းရေကုန်မြတ်ပန်းရေကုန်ပြန်ပြန်ပြန်လာဟိသွားသွားသွားပါပြီ
偏偏偏拉过，啊，抓抓抓哇哟，靠东路啦，古个在我脚下，啊，老老里家那里，都罗多的苦妈妈把我地下一转弄的啦，破死一转弄的，那说白，偏离嘞偏离，东南里脚干啦，偏咱家把个，东南里，奶奶侬侬蛮欺负我喏，偏离的。我为偏爱偏等爱耶，今朝来今朝生产几的，如啥春的，啥啥秋季来的。当然你交关上，今朝来偏咱的也来呗。把当然里来给你啥当然，老把当然，多大当然，毛哈当，马那当然，一大没水也当然，西边干边西干么西的当然。哎，当然你的今朝交你着偏爱嘛，偏爱的今朝哎，我一流今朝到中啊，有那个样。当然你交关上偏咱家吧个。我被偏爱偏疼爱耶，偏离的我阿伯呢？这里别人哦，母里大概在有来把半夜半夜吵架吧的个。嘿，民众，那么阿伯老讲讲，当忙看阿伯老讲讲，我以为受不了偏爱的情，受不了多的情嘛。母里这里看咯，母的里边家的情，嘿，也没顾家呢。地里老多伢的，也没顾家呢。母里我在这里查，乌冲人看那看那拿长，别里里表你了。哎，乌冲人说了，讲了，这里也是表没表，都讲跑不了。再去我那里，讲了那看呢。哎，路后边我就出点，我表里写的别的。讲了我母里我在那是那边的马上就去楼开始啊。讲了路突变几年的下地方里面，原来人弄伢子。这边个咯，冤冤没冤没有，他爸爸的，别人先比爱路表来的，比如今朝路毛里头啊，毛色啦，穿啦，永久也闹皮嘛，一干一的干堵他的，也有几十年没露他的，哎嘛今朝路，没没露他的，哈，太好办了，毛色啦，把你毛啥，我从来没表来呢，今朝怕你毛啥来，怕晒干了毛啥来，怕这把嘞，毛也是要路进来，只讲你进来，晒干是路熬的，所以他原样严重病。谁搞奥运会呀？弄些谁呀？就一六年的六根啥子，找了加把米。谁不搞那一轮？啥话说边？喏，毛里大概得有来。别人下毛里大概，今年下毛里大概，什么路呢？谁话下毛里大概？八大爷毛里大概，毛里大概得有来吧？搬一搬来烧，今儿烧没搬一搬那个搬来。今儿阿龙罗杰呢？年前比了，六六本来明达的 Federal Democracy， 比方说南岸今儿罗杰呢阿龙，但是那七七四龙罗杰呢，什么的就是就进来，哎呀，今儿也搬一搬来，哎，对，今儿罗阿龙啊，别离的，那厂里没水没阿龙别离的，好你来打一别一，下午过来，喏，另外过一别来都来，啥子来木上嘛一别，我看他们都没来的别，下边。喏，也变变好多了。变变我教练的变模糊。哎，那金龙队，第半一半的一个钱哈，够一脚啊。金龙队离开这面一月一个里头了，马上离开这一了么？都一了，有嘞，多少嘞？那么当有大木细的啊，酸菜的那边呀哈，开三十股叫啥片单比如，哎啦哈 ，classic 考的甘龙说哎啦呗，别装那么真哦。这球的钱，这球隔壁，这球我住多多面面哈。啥出来看啥了？我们人报备了，闹掉了，不都嘛在里面了嘞？这钱里隔壁里我住的，是的，路边里是的。第六还没有接着，甘忠文庙，甘忠文说了，钱干了，地大了，交刷币了，那么蹲钱也开了。都完了，那么蹲钱也开，是这地手币、月币、银两模糊，有大红的银钞了，也没咱业绩的。哎呦，办一办那个，别什么满天面对。到这新路路也是新片段嘞，就那一路南来来的，丹波机来的，接触点来的，老干嘛接触点了，也没当讲，接触没点下来，也没当随便瞎讲，该编辑哦，你是俺们的习惯，就那表了，哎呦，你来布料啊，就那一夜的边，一夜的班的，就那我们那边一夜嘛，那方面呢，我忙稍微忙点时间他的，过来你也说了哈了。我要找的话，你这里嘛在哪去的？哎，说那张俺们的包呀，谁们的包？喏，是俺们的包呀。明天那谁包呀？不是俺们的包，压着老李包。
ဆက်ကိုင်းတဲ့ညီလေးတို့မင်းတို့နောက်ဆိုရင်ကြံပေးမယ်ဖောင်ဝက်တစ်ခွက်မြဲဆောင်ပါကွက်တီပဲကဲပစ္စမမန္တန်ခေါင်းစဉ်အောက်မှာနောက်တစ်ခုကျွန်တော်လက်ဆောင်ပေးလို့လာကဓမ္မယုံနဲ့ရောက်နေတဲ့ခါကျတော့ဒီရောက်ချင်းသာဝတိရောက်ချင်းဘုန်းကြီးဦးကောနဲ့လည်းသွားဖူးပြီးတော့လာသာဝတိဆိုတော့နည်းနည်းယန္နာသုံးပါအရေးကလေးရတယ်နည်းနည်းထိုးတာလိုပဲသာဝတိသာဝတိဆိုတော့အလုံးသိပါလေဒီသာဝတိမဟုတ်ပါဘူးဟိုးမင်းစိမဒေသသာဝတိကောသလမင်းကြီးအစားအင်မတန်ကြီးပိုက်ဝန်းကြီးပတ်လေကြရဲ့နဲ့စိတ်အကောင်လိုက်စားသမင်းချက်လည်းအင်မတန်ပါဘလောက်ဆိုလားမသိစားစားပြီးတော့အဲ့ဒီအစားမကြေပြီးတော့ပိတ်စားတဲ့သူတွေကညံ့ညာအဲ့လိုမရဘူးဗျနော်ဒါကျွန်တော်ရိုးရိုးပြောတာပါနော်ဒါဟိုတိုင်းလည်းဟုတ်တယ်သိဆိုင်ချောက်ချားပြီးတော့ညပဲအိတ်မပြောတော့အစာမကြည့်ဘူးအဲ့ဒါဖះသွားလျှောက်တာဖះကဘယ်လိုစားဘယ်လိုစားကောသလမကြီးစားဖို့စားနေတော့ဖះကဟောပေးရတယ်အဲ့တော့နိုးတော့အိမ်မက်ဖြစ်နေတော့အိမ်မက်တွေမဲ့ချတာပေါ့တကယ်အိတ်ပြောရင်အိမ်မက်မမဲ့တော့ဘူးသူက half sleep ဆိုတော့ half awaken ဆိုတော့အိမ်မက်တွေလာတာပေါ့မဲ့ချလိုက်တာသူများကျွန်တော်တို့မှာအိမ်မက်တစ်ခုတော့မှတပိုင်းတစ်စားပဲမဲ့သူက16ခုမဲ့ချလိုက်တာကောသလမကြီးကျေးဇူးတော်တင်ရမယ်ဗျ76ခုပဲမဲ့လို့32ခုလောက်များမဲ့လိုက်ရင်ကျွန်တော်တို့နေစရာကိုရှိမှာမဟုတ်တော့အဲ့တော့သာဝတိကျွန်တော်တို့ပြစ္ဆမမန္တန်အဝင်ပါကျွန်တော်တို့အပါဝင်ဖြစ်တဲ့ပြည်သူလူထုတွေအတွက်ထားရှိရမယ်ခုနကတောင်တန်းနေပြန်တန်းကြော်ရွားမယ်တောင်တန်းနေတဲ့မှာဆရာရွှေတိုင်ညွန့်ရေးပြီးတော့စိန်ကျွန်းထွန်းရွှေဆိုတဲ့ပုဂ္ဂိုလ်ကြီးရုပ်ရှင်မင်းသားမင်းမီးတွေပြဿတ်ထွက်ကဖို့ပြဿတ်မထွက်ခင်မှာရှေ့မှာကာလာရှေ့မှာထွက်ဆိုတဲ့တရှင်တပုတ်ရှိတယ်။ကောင်းနေပေါ်လာလို့ရေးတာကရွှေတိုင်ညွန့်ရွှေတိုင်ညွန့်ဆိုအလုံးစီတဲ့တိုင်းဇော်ဝင်းထိုးရဲ့အဖိုးထားရဲ့အဖေအင်မတန်အဖွဲ့နဲ့သိကောင်းတာမင်္ဂလာ12ပါးအာမိဘမေတ္တာအမင်းကပါညာရေးသွားတယ်လေအာတကယ်နူးညံ့နေအောင်ရေးတာရွှေတယ်ညွန့်ကဘူကြောင့်ဆန်သိချစ်တယ်ပြောတယ်ငငယ်လေးနဲ့ဆုံးချတယ်ခုနတက်မတော်အင်အားရှိမှတိုင်းပြည်အင်အားရှိမှဆိုရွှေတယ်ညွန့်နောက်ဆုံးရေးသွားတဲ့အချင်းဒါမဲ့လူသူလူဆွဲတော့အချင်းကြီးကပြတ်သွားတာအဲ့တော့တကယ်မှန်တာဟိုအချင်းကြီးကျွန်တော်တို့ဗာလဲမိဘမေတ္တာပါတိတ်ကောင်းမိုက်ခရိုဖုန်းကောင်းမကောင်းကိုဆန်းရင်လူလေးပဲဆန်းကြည့်နော်သူစီကလူငယ်လေးတွေဆိုရင်ပို့ပြီးတော့ဘာလုပ်ကြလဲဆိုတော့ဟာအဲ့လိုလုပ်တာတော်တော်ဆိုးတယ်နော်ခုခုလည်းမဟုတ်ဘူး hello testing 1 2 3 hello testing and testing ကမပြီးတော့သူ့တန်သူသဘောကြတာလေ1 2 3ကြာလာကြာလာဟိကြာလာမင်းတို့တော့မသိဘူးငါကုံငါတော့ကြာရတယ်မလုပ်ပါနဲ့တဲ့လို့တဲ့အဲ့လိုဘူးလို့လုပ်လိုက်ခြင်းအပြင်နားထော်တဲ့သူတွေနားတွေကိုစောင့်ဝင်သွားတယ်သူများနားမချမ်းမသာဖြစ်တယ်အဲ့ဒီပြင်မှာနောက်တစ်ခါဒီထဲမှာရှိတဲ့အင်မတန်နူးညံ့တဲ့ဆက်ရဲ့အစိတ်ပိုင်းလေးရှိတယ်အဲ့လိုလုပ်လိုက်ခြင်းအပြင်အဲ့ဒါလေးထိခိုက်သွားတယ်။တက်ရှိရောတက်မဲ့ပါမထိခိုက်အောင်လို့ဒီလိုလေးပဲလုပ်ကြည့်ပါ။အဲ့လိုပြောသွားတာဘယ်အင်ဂျင်နီယာမှမဟုတ်ဘူးဗျ။တိပိတကဒရဓမ္မဘာနာကာရိကမင်းကိုဆရာတော်ဘုရားကြီးတရားဟောရင်းနဲ့ပြောသွားတာ။ကဲသူတော်ကောင်းတွေများအဲ့လိုထားတာစိတ်ကဒီလိုလေးလုပ်ကြတော့တဲ့။ဟူးဟူးနဲ့မမှုကြပါနဲ့။လူတွေမှလက်စိတ်မချမ်းသာမချမ်းသာပါဘူး။ဒါလေးလေးဟာလုပ်ပြမယ်အဲ့ဒီရွှေတယ်ညို့လေရှင်လုံးလေးပြီးတော့ခါရာဇကျူတိုင်းမှာဘယင်ဘိမသာရသူသားရယနာကြောက်ရလိမ့်မယ်အဖကိုပင်သတ်မဲ့သားလို့ပုံတော်တော်များဟောကြားခဲ့တာဖခင်ဘယင်ကြီးမှာမကြလို့ဟာမကြလို့ဟာတတ်လို့လင်းသတ်ပါစီတော့မလျှော်သောမြေတားစေရနာဒီရာရည်စင်ပမာတသွင်းသွင်းစီးကြပြီလားဘယ်နဲ့ကဘာညာရေးခဲ့တဲ့အဲ့ရှင်ဆိုဖို့မဟုတ်ဘူးသဘောပြောပြတာအဲ့ဒီရွှေတယ်ညို့အခုဒီသချင်းကြတော့အခုကျွန်တော်တကယ်ဆိုပြမယ်သချင်းကြတော့ဘိုးကြောင့်ဆန်အင်မတန်ကြိုက်တယ်ပြောတယ်ဒီချင်းကိုခေါင်းစဉ်ကဘယ်လိုပြောလဲဆိုတော့အကျင့်ဆိုးလို့ပြောပြလိုက်တယ်မှတ်ကြရောတဲ့ပဲ
我要上一看路来标的，车来背路来标的。这小孩他们，这些亲戚他来，我要上，你们当到我家里来标的。啊，今时路南昌几家？今时路凭什么满大人转一女一个的在前头路来标路呀？老老爷们，啥个啥爷，身体奥秘么？讲你呢？啊，小老爷，啊，表老爷，哎啦，进书的啊。今时路啥人呢？他人啊，就叫啥个？你妈阿个个把我双子也迷。比如嘛，英国嘛，越南可能我都养的凶个，啥啥人都追求了呗。俺来家了，我一个偏家许多，哎，带你这边白念么说，书法一、人物一，是吧？气一、音量一、编年一，八大一嘛，当西人咯。各个呗，咱这家草帽呗，有咩么标榜？今朝我不然进屋那看我处理一了，实际生活是今朝吃我一杯杯，少点来吃杯杯，哎，俺没啊标两个字。没得家里不必太熬，年龄不必了，收下了。你一打回来把人家来，谁也是看。五百人来地下耍，没弄啥一些呢，也没当开的阿土吧。阿没了没了，叫我牛。哎，产业进步叫那银行那边三兄弟一来，不三弟家来，对吧？多少么多少钱？阿没了叫那银行叫那不利息，拿来把人家把人家别的又把人家不产，毛乎么多干啥的？没年你不必了，不老年高不生，年高不干高不，也是看回来吧。啊，没有接触的这帮、这帮、这帮的吃的呢，我来上班干啥？接触的还能标了？给啊没？他说见到我妈妈也是，我讲你妈啊没有见到标给？啊没咋？就有，谁在看我了嘛 ？International Meditation Center 也蛮细的，边来啊没咋？地震边不老没进的，他那咋没也不路边了？老大帮就有片的见到边来个没嘛着？路路要啥啥来？嘿，对劲了，最后谁也吃的呢？这开过别抢了，你不不挖砖块，这么土了，羊草没收的，剩的这开过多少？后街上，谈，今朝我讲了有理生产了吧？这在楼楼一路修的，一路偷的，过早么子来个，都把都楼里的楼，哎，地产啥参与了，把来下外呢，坏的修的，把楼大楼大一样，那谁的一路天啊？地下一个青年工人，地下啥一来，把上不老样，没被那个搬家。三女人来也不老样嘛，这八路大路大一样。地摊来修那呗，这个八路来路修的家了呗，走路在新的家了。地摊来干嘛？他们路也最热门的，哈，一路堆了啊，叫了。哎呦，他那地路，刚才那谁呀？谁呀？地下你包片我呢？哎，姚姨，哎呦，叫那谁的？哎呦，你也变了，我路地路地偏的嘛，包片。前姚姨说厂里家了呗，修片叫那走路几遍，把地路你们那么的，嗯。姚姨，哎呦，我地马差哩，那地边马差。没落水呢，没落哦，听他，没落听也没那么的，比如咱说有那么呀，比如有那么呀，这开过去了哪么来了？生得的，有理对呢，哎呦，没哎，论边脱边的水果，哎呀我，哪等来的路都我查，下一五马币啊，哎哪等来路其他的酒，哎呀得的，哎，酒也这拍个干。哎嘛嘞，其他的带，这个哪里？哎，这地出来就哪里啊？有你那老用过八的黑皮那松脚，就我多多比如带嘛边八的，怎么的？哪边有那边边边出来？就我松脚，哪塞比如往里那屋塞比如比八带嘛边八，哎路多少米路呢？推啊好比，对的嘛？哪里酒里带些米米呢？白些要过来说了，我俺俺路啊，我那里南农西方的路啊，我路也。东北都问我啊，哎，人家那么一，路，那手里的哪里？哎，哎，西安那个路路比较，哎，那么一路都苦苦有了，再搞哪位哈？哦，哪等个呀？讲到他妈，哎，都要听哪嘞？比如嘛，哎，后边那一脚西西的，他阿勇的阿勇的乱多了，他妈的搞了。哎，后边那一脚啊，我刚刚的啊，大屁股呢，包包出来，刚刚的西西那个的哟，哎，我那多啥啦呗？哈哈，刚来的妖精。哎，路去了是路边好呀。嘿，有个啊，叫哪里见？哎，路一片的，真冷的，寒冷的，上冷。哎，路就路那路啊，路都不过。有个么路啊，乌哎啦，哎啦，有难的嘛，等下啦。哎啦，俺哪样么乌？俺见了乌，俺该的，俺该了么乌？有难有难，哎，见了有，哎，他地来的，哪来个？我到底为了哪？哎，他地来办的，就俺么乌喏，哎啦，俺么乌喏。就那身体还变不了，后头我下雨哪样么的，就那哪里了？下雨过些么少？这样俺不不俺不不会表的，真孬真孬，这样也。
နောက်ကျဘယ်လိုစွတ်တဲ့သွားလဲမသိဘူးရ။အောက်ပိုင်းကထုံပြီးတော့ပျောက်သွားလို့ဖြစ်လာ။ဟာကြာဘူးနော်။ကြည်စားနာယူဘက်ပဲရှိသေးတယ်ငါနာမရူပပြိစေဓာညာရသွားပြီ။သွားပြီအဲ့ဒီလေကွာမရိုးသားတော့။ဟာအဲ့လိုနဲ့ထိုင်နေနောက်ကျတော့နည်းနည်းလေးပူလိုက်ရင်ကျွန်တော်ဘယ်သူမှမသိအောင်အသားလေးကိုလက်မလေးနဲ့ထောက်။နည်းနည်းလေးဒီဘက်ကကျင်းလိုက်ရင်အသားလေးကြွပေးဒီကပူလိုက်သားလေးကြွတော်တော်ကိုအဆင်ပြေနေတာဒါဒါကျွမ်းကျင်မှုလိုတယ်ဒါမလွယ်ဘူးသူလုတ်တက်ဖို့อ่ะเนาะဘယ်သူမှလည်းမသိအောင်လုတ်နေရတာတဏှာကြီးအပြည့်ထိုင်အောင်မပြည့်နိုင်ဘူးဟာခိုးပြီးတော့မျက်လုံးလေးဖွင့်ကြည့်တယ်နာကြီးတွေးလိုက်တယ်နိုင်ငံက3မိနစ်လိုသေးတယ်အမလေးကြာရတဲ့3မိနစ်အဲ့ဒီဟာကြီးမပြည့်နိုင်ဘူးဟာကျိတ်မိတာတောင်းတီးသွားတယ်ဟာဟိုယောဂီတရားဖြုတ်ပြီဤအဲ့ဒီဖြစ်နေပြီချီဦးညိုနောက်ထပ်10မိနစ်ဆက်ထိုင်ထိုင်နေနေလေးကျွန်တော်အညောင်းနေပြည်နေတာဆောဆောလှုပ်ထားတာကိုကိုနှိပ်နေထားတာဆယ်ရက်တပိမိန်တလိန်လိန်နေပြီးတော့ပြန်ထွက်လာအမေဟာပြန်လာပြီလားဟာဟုတ်တယ်အမေအမေရေအရင်ချိုးလိုက်ဦးဘာဖြစ်လို့လဲအမေငါတောတာပါဆိုတော့နံလို့ဟာတယ်ငါမခံနိုင်ဘူးဆက်ဆာရင်တော့ကျွေးကြော်တာတော့အမေတောတာပါပြီးတော့မရိုးသူခံနဲ့ပြန်ထွက်လာခဲ့အဲ့ဒါမျိုးတွေအများကြီးရှိတယ်ငငယ်ကြီးမှလည်းရှိတယ်စီဝါကြီးမှလည်းရှိတယ်ပညာရေးမှာလည်းရှိတယ်သူဖြင့်ကျောင်းသားတွေအဲ့လိုရှိတယ်အော်ဒီကွာဆိုပြီးတော့နောက်ကြတော့တော့ပေါကွာတူးဒီလောက်နောက်ကြတူးမဒီလဲနေပါဆိုကောင်မလေးကကောင်နဲ့အီစီကလေးရိုက်သွားအသက်ရကွဲသွားပြီလေဟိုစာကြည့်အောင်နောက်တစ်နေ့ထပ်ထိုင်တာပေါ့ကွာဆိုတာဒါမျိုးဖြစ်ကုန်တာကျောင်းသားတွေအများကြီးဖြစ်တတ်တယ်အဲ့တော့ဒါကိုပြောတယ်လုံးလုံးရာဝယ်စကားလာရဲ့အဆုံးထိအောင်မင်းမကြင်နေလဲအာလျှော့တာရဲ့အာပြော့တာရဲ့အဲ့ဒါကျင်ဆိုးတဲ့တယောက်ကဒီလိုတယောက်ကဟိုလိုအမျိုးမျိုးဘုံဘုံကုန်ပြိုင်နေนีลาအပူရီစီကမယုတ်သေးနှစ်တည်းကုန်ခဲ့တယ်ဟာကွက်တီပဲကျွန်တော်လက်ဒီလိုအကျင့်ဆုံးစိတ်မျိုးထားလို့ဗမာပြည်မှာကွဲကြာရှိလာလက်ညှိုးအခုကျွန်တော်ထိုးတတ်သွားပြီအရင်တော့ကျွန်တော်ညပဲဆိုမမြင်အောင်လေစင်ပေါ်နေရရန်ထိုးတာအဲ့ဒီလိုအကျင့်ဆုံးစိတ်မျိုးထားလို့ဆိုအဲ့မှာရှေ့ကလူကြီးတောင်ထထွက်သွားတာအားနိုင်တယ်ဗျာမြို့နယ်အုပ်ချုပ်မှုဖြစ်နေတယ်ဗျာမနေ့ဘယ်လိုလုပ်တောင်းမှတော့ပြန်ကိုမဝင်တော့ဒီလိုအကျဉ်းဆုံးစိတ်မျိုးထားလို့ဗမာပြည်မှာကွဲကြာရှိလာပါတယ်ကောင်းအောင်အထူးပြောပြမယ်ခေါင်းဆောင်တူကပြောသမ ्या နာခံမယ်ခေါင်းဆောင်သူဆိုဘုရားဆောင်ပြောတယ်ငယ်သူကနီးလွယ်မှဆိုကြီးကဲများကိုမယုံသေးရဲဟာငယ်တဲ့ကောင်ကြီးကမယုံသေးဘူးခန္ဓာနာနဲ့အဲ့တော့ရွယ်တူတွေပြန်ကြည့်လိုက်ရွယ်တူတွေမဆိုးဘူးဟာရွယ်တူရင်အသင်းပင်ဖွဲ့နောင်ဟုတ်ပြီပါလားချင်းချင်းတက်အောင်မပေါင်းရတယ်ဟင်းအသင်းတော်ဖွဲ့ထားတယ်အဲ့တော့ကကြီးသူတွေပြန်ကြည့်မယ်ပို့ဆိုးသွားပြီဒေချာသွားနောက်တစ်ထစ်မှတ်ကွယ်ကောက်ချစ်တက်တယ်ဝါသနာရဲ့ဟာကြီးသူတွေကောက်ချစ်တာပါပါသွားပြီကောက်ချစ်တက်တယ်ဝါသနာခွန့်လွတ်လိုက်ပါဝါသနာပါလို့ကောက်ချစ်နေတာကောက်ချစ်ခြင်းလို့ကောက်ချစ်တာမဟုတ်ဘူးဂုံပါဝါမိုးလုံးမကယူကိုယ့်အောက်ကလူနှိမ့်ဆက်တယ်သူလှုပ်တော့အရာရာမတင်ချဲအများကလှုပ်တော့ရှုပ်ဖို့ကြံတတ်တယ်အာခြေသာတွေရဲ့ပြီးခွင်တရိုးမှတကောမမိန်နဲ့ဒီအချင်းစိုးတွေချိုးနေငါဖြောက်ပဲအလိုက်မသိတာတွေရဲ့ကိုယ်တော်ကိုသိတယ်အများကိုလည်းပြစ်ကပဲဒီလူမျိုးအလွန်ဆိုးတယ်ရှေးစကားတွေကိုပဲခေကြိုက်တော်သူနာမလဲရှေးလည်းပဲခေလည်းမသိဘူးဇောကန့်လားဆရာကိုလည်းပြစ်ကပဲဒီလူသားအလွန်များတယ်ကဘာမှလည်းရှိပါတယ်မြမမှလည်းပေါ်ပါတယ်မြမနိုင်ငံကြီးကိုကွဲအချင်းဆိုးမျိုးလူတိုင်းပြစ်ခွာတို့တိုင်းသစ်မှဆန်းစစ်ဖို့လူဒယ်လေးလိုက်ဆိုပေးဦးမောလို့ကျွတဲ့ညကွက်တီပဲကျွန်တော်တို့ ਨੇ เนาะအဲ့တော့ပြင်ရတော့ပါပြီချိန်လေးလဲကျွန်တော်တနားကြီးပြီးသွားပြီပုံမြင်လေးတစ်ခုလက်ဆောင်ပေးရင်းနဲ့ကျွန်တော်ဒီကုန်းခံပါအဆုံးသက်ပြစေပုံမြင်ကလူလူဥလှရဲ့ပုံမြင်တွေကတစ်ခုပါဒါကိုကျွန်တော်ယူပြီးတော့အသုံးချပြောရင်းဖြစ်ပါတယ်ကြားဘူးတဲ့ပုံကွန်များရှိလဲခွန့်လွတ်ပါဒါလေးကကွက်တီဖြစ်နေလို့ဘော်ရုံးမွဲတဝဲကြောင်းဘောလုံးမွဲကြောင်းပြောလို့ချီဦးညိုဘောလုံးမွဲတဲကျွမ်းကျင်ဝင်လာမထင်ပါနဲ့ကျွန်တော်ဘောလုံးမွဲ0ရက်တာဘောလုံးမွဲနဲ့ပတ်သက်လို့ဘာလို့ဘယ်အသင်းမှာဘာဆွဲမှလည်းမရှိဘူးဘယ်မှလည်းမသိဘူးကျွန်တော်အဲ့ဘောလုံးမွဲကြည့်ရင်ဟိုရှုံးတဲ့အသင်းကိုကျွန်တော်ကတလားတာဘာအသင်းမှလည်းမသိဘူးနိုင်တဲ့အသင်းကိုလည်းအားနေအမြင်ကတယ်အဲ့ရှုံးတဲ့အသင်းကအဲ့နိုင်တဲ့အသင်းကိုပြန်ထည့်သေဖြစ်သွားရင်ကျွန်တော်သိပြောတာသေမွေးနဲ့ရှုံးတဲ့အသင်းကအနိုင်ကိုပြန်သွေးဟိုကောင်ကျွန်တော်ပြန်တလားပြီးတော့ဒီကောင်ကျွန်တော်ပြန်အမြင်ကပြန်ဟောဘယ်လိုမှမဟုတ်ဘူးကျွန်တော်မှအိုပန်နေဒီလာပါအဲ့လိုသွင်းလိုက်ပြီဆိုရင်ဂိုးသွားရင်ကျွန်တော်ကဂိုးသမားကိုသနာတယ်မဂိုးရင်ကျွန်တော်သွင်းတဲ့ကောင်သနာတယ်ဘာမှမဟုတ်မသိဘူးကျွန်တော်ရာသကြီးอ่ะဘယ်ဘက်ကမှမဟုတ်မသိဘူးအဲ့လိုကောင်မျိုးကဘော်လုံးဝဲအကြောင်းပြောပြပါမယ်လူလူဦးလာရဲ့ပုံမြင်တခါကဘော်လုံးမတော်ဝဲကျင်းပါ
ိတ်ကြိတ်တို့လေးပဲလေးတံပြိသက်ဆူဘာကြောင့်လဲဆိုတော့ကံမဲ့နှစ်သင်းကအလွန်စိတ်ဝင်စားစရာကောင်းတယ်တသင်းက7ယောက်စလုံးကမျက်မမြင်နေဒီဘက်တသင်းပို့ဆိုတဲ့7ယောက်စလုံးကယူးနေတာအယူးသင်းနဲ့အကန်းသင်းနဲ့ကံမဲ့ဟာစိတ်ဝင်စားတာပေါ့သွေးဘူးလေးချင်းကလုံနေတော့မျက်မမြင်သင်းရဲ့ခေါင်းဆောင်ကသူကတော့မျက်စိမြင်တယ်ကံမင်းတို့ဝင်သွားပြီတော့ဟဲ့ကောင်နေမင်းတို့ကအမြင်အာယုံချုပ်တဲ့အကြအာယုံသိကောင်းတယ်အဲ့တော့မင်းတို့နားနဲ့ဘောလုံးကဆရာနားနဲ့ဘယ်လိုကမ်းမှာတော့မင်းတို့သွေးရမယ်ခေါင်းလိုက်အော်လေးမှာဟိုကိုယ်တိုင်မှာငါခေါင်းလုံးလေးချိတ်ထားတယ်ခေါင်းလုံးကလေးပေးနေမယ်အများလားအဲ့ဒီခေါင်းလုံးကကြားတဲ့နေရာမင်းတို့လာသွင်းကိုသွင်းဟုတ်ပြီဆရာကျွန်တော်ဘောလုံးမမြင်ရဘူးလေကျွန်တော်တို့ကဘောလုံးမှာလည်းမင်းတို့ကမမြင်ရပေမဲ့ကြားရအောင်ဘောလုံးမှာငါခြူတက်ပေးထားဟုတ်ပြီဆရာကျွန်တော်တို့ချင်းချင်းလည်းမမြင်ရဘူးဘယ်လိုပေးလို့မင်းတို့ရဲ့ဘောကံဖဏမလန်ကခြူလေးတွေတက်ပေးထားတယ်အဲ့တော့ခြူဆန်ကြားတဲ့အချင်းချင်းပေးယူဘောလုံးခြူဆန်ကြားတဲ့ဘောလုံးပေးယူလို့ခေါင်းလောင်းလောင်ကြားတဲ့နေရာကိုနော်အဲ့မှာသွင်းဒါဆိုရင်မင်းတို့ဂိုးယူရဲ့ဟာရပြီဆရာစိတ်ချโอเคအယူသင်ကောင်းဆောင်ငါလည်းဒီကောင်တွေ briefing ပေးဦးမယ်ဟိုကောင်တော့ briefing ပေးသေးတာသူလည်းကွင်းထဲဝင်သွားတယ် तू ကတော့အယူသင်ကောင်းဆောင်ဆိုတော့ तू ကပူကောက်နေတယ်ဒါကြောင့်မို့ तू ကခေါင်းဆောင်တက်ဖြစ်နေတယ်ကိုယ်ကောင်နေနဲ့ပူယူပူပြီးကောက်နေကောက်ခေါင်းလေးဘာလဲဆရာမင်းတို့ဘောလုံးနဲ့နိုင်အောင်လုပ်နော်ဟုတ်ရဲ့ဆရာနိုင်နေဆိုတာသိလားမသိဘူးဆရာဟင်းမသိချဘူးအကုံကောင်းနေနော်မျက်စိကောင်းနေနားကောင်းနေအားလုံးလေးအကုံလုံးကျွေးမွေးထားလိုက်ကျွေးမွေးလူကြီးတွေထောင်ထောင်မောင်းကြီးတွေဒါပေမဲ့အရေးကြီးဆုံးဖြစ်တဲ့ဒါကြွနေဒါမကောင်းချောင်ဘောလုံးနဲ့နိုင်နေရှုံးနေတယ်မသိချောင်ဟာမင်းတို့ကောင်ဒီကွာလောက်တော့မသိဘူးဘောလုံးနဲ့နိုင်နေဆိုတာဂိုးပေါက်ထဲကိုမင်းဘောလုံးများများသွင်းပစ်တာအဲ့ဒါနိုင်တာပဲမင်းတို့မင်းတို့7ယောက်ရှိတယ်မလားအင်းက7ခုလိုချင်တယ်ကွာဒါပဲမသွင်းနေတော့ကပပိရဒါပဲသူလည်းအဲ့ဒီမှာမှားတယ်ကောင်းပြီဆရာရစီမှာတွီးဆိုခရာမှုတ်လိုက်နှစ်မိနစ်လောက်ပဲကြာတယ်ဘောလုံးမရဆက်ကစားလို့မရတော့ဘူးနောက်ဆိုအရှုံးနိုင်ရက်လက်ကပြက်ပြက်သားသားပေါ်နေပြီ7ခုကိုမရှိမျက်မမြင်သေးရနိုင်သွားတယ်ဒါပေမဲ့တခုရှိတယ်မျက်မမြင်သေးရနိုင်လာသွားတာတလုံးမှမသွင်းရအောင်အယူတွေကကိုကိုကိုပြန်သွင်းရင်ဖြစ်ပေါ်ကဒီလိုလေဟိုအယူကောင်းဆောင်ကလည်းမမှားလိုက်မိဘူးအဲ့ဒါကမင်းတို့ကိုဟိုကသူတို့ကိုသူလည်းမသိဘူးခွဲပြီးတော့အဲ့တော့ခရာလည်းမဟုတ်လို့ရောကက်ပတန်ကထွက်လာဘောလုံးစင်လာကြည့်တော့ဟာအယူကြီးကဟိုမြေမင်းစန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 ်းနဲ့ငါကောင်နေပဲရောက်လာလှည့်ကြည့်တော့သူကောင်နေတော့ဟာငါကောင်နေတော့ငါတော့ဒါမတားလောက်ဘူးဆိုပြီးတော့ထားတယ်ဟိုဘောလုံးသိပြီးတော့တိုင်းဆိုသူကိုသူတွင်းချရည်ဟာအယူကောင်းဆောင်ကဝန်းနေသားသွားတယ်တော်ရတာငါကက်ပတန်စဆိုင်တွင်းတာပိုက်တော့မှဘောလုံးလေးထုတ်ပြီးတော့ဟဲ့ကောင်မင်းသွင်းဟဲ့ကောင်ချသူ့လူတွေကိုဟဲ့ကောင်နောက်တူမင်းလည်းဟဲ့ကောင်ခေါင်းတက်ချကွာဟာသူ့ဘေးမှာဘောလုံးတွေဝင်လာသူပြောနေတာခုံပေါက်ပြီးတော့ဆယ်လုံးပြီးတော့ငါပဲကြံတော့တို့ကြငါအပပိတ်ရိုက်လိုက်မယ်ဆိုပြီးတော့သူ့ကြပိုးတောင်လွယ်သေးတယ်လူတို့တဲပြီးတော့မကြည့်တော့ဘူးနောက်ပေါက်လေးပေါက်ထုတ်ပြီးတော့နှစ်လိမ့်သုံးလိမ့်နဲ့ကိုးသွားရော7ကိုးကိုးမရှိဥပဒေသားကဘာပေးလဲဆိုတော့မိမြပင်ကြံလာပြီးပြည့်စုံလေးစီကမှုစီစဉ်ဥစ္စာအာဏာဘာညာပေါ့ဗျာအရေးကြီးဆုံးဖြစ်တဲ့အမှားမှန်ကိုခွဲခြားနိုင်ခြင်းအလင်းအမှောင်ကိုခွဲခြားနိုင်ခြင်းဓမ္မအဓမ္မဘက်ကိုခွဲခြားနိုင်ခြင်းအဝိဇ္ဇာအဝိဇ္ဇာခွဲခြားနိုင်ခြင်းဆိုတဲ့အဲ့ဒီခွဲခြားနိုင်တဲ့အသိဉာဏ်ကန်းကွယ်ပြီဆိုရင်မြည်သူမဆိုမြည်သည့်နေရာမဆိုမြည်သည့်အချိန်မဆိုကိုကိုကိုပြန်သွင်းပြီးတော့အရှုံးကြီးရှုံးတဲ့ဘဝရောက်သွားမယ်အဲ့ဒီဥပဒေသားကိုပေးပါလေဒီပုံမြင်လေးကအမှားမှန်ခွဲခြားနိုင်တော့အသိဉာဏ်ဝိဇ္ဇာအဝိဇ္ဇာခွဲခြားနိုင်တော့အသိဉာဏ်ဓမ္မအဓမ္မအလင်းအမှောင်ခွဲခြားနိုင်တော့အသိဉာဏ်အဲ့လိုခွဲခြားပြီးတော့မှအလင်းဘက်မှဓမ္မဘက်မှခုနကဝိဇ္ဇာဘက်မှအမှန်ဘက်မှရပ်တည်ပြီးတော့အဲ့လိုတစ်ဖက်အသိဉာဏ်ဟူသောမောဟကိုပေါက်အဝိဇ္ဇာကိုပေါက်ထဲသို့အနိုင်ကိုများတစ်လုံးပြီးတစ်လုံးသွင်းနိုင်သောသာဟုထိမှလောကီလောကုတ္တရာချန်ပီယံများများများပေါ်ထွက်ကြပါစေလို့ဆုတောင်းရင်းဒီကုန်းချုပ်ပါတယ်ဒီစမမနိုင်ကောင်းစဉ်ချင်း